ခမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဤနာမတော်မြတ်နေအာမင်ဖျားသခင်ဒီတင်တို့နေရှိပါစေ။ချလာစွာသောညီကိုမောင်နှမပေါင်းတို့ဒီနေ့ဟာမတ်လ12ရက်နေ့စနေနေ့ဖြစ်ပါတယ်။ဒီနေ့မှာကြားနာရမယ့်အသက်ပေးနှုတ်ကပတ်တော်ကတော့ပထမကျမ်းမှာတရားဟောရာကျမ်းခန်းကြီး26ခန်းငယ်16မှာစခိုတိနာယူကြရမှာဖြစ်ပါတယ်။ ဧဝံဂေလိကျမ်းအနေနဲ့ကတော့ရှမာတိဦးခန်းကြီးကခန်းငယ်43မှ26ဒီနာယူကြရမှာဖြစ်ပါတယ်။ယခုဧဝံဂေလိကျမ်းကိုနာယူထောက်ရှုကြပါစို့။သင်နှင့်နီးစပ်သောသူကိုချစ်လော။သင်၏ယံသူကိုမုန်းလောဟုသောပြည့်ညက်စကားရှိသည်ကိုသင်တို့ကြားခဲ့ရလိမ့်မည်။သို့သောသင်တို့အားငါဆိုသည်မှာသင်တို့၏ယံသူတို့ကိုချစ်ကြလော။ တင်တို့ကိုနှိမ့်ဆက်ညင်စေသောသူတို့အတွက်ဆုတောင်းပေးကြလော။တို့မှသာတင်တို့သည်သို့သောသူကောင်းသောသူတို့အပေါ်မိမိ၏နေကိုထွက်စေတော်မူ၍ဖြောင့်မတ်သူမဖြောင့်မတ်သောသူတို့အပေါ်ငိုးကိုရွာစေတော်မူသောကောင်းငင်ဘုံ၌ရှိတော်မူသည့်တင်တို့၏အဖအီသာသမီများဖြစ်ကြလိမ့်မည်။အကြောင်းမူကားတင်တို့သည်မိမိတို့အားချစ်သောသူများကိုသာချစ်ကြပါမူအဘယ်အကျိုးကိုခံစားရမည်နည်း အခွန်ခံသောသူများပင်ထို့နည်းတူပြုကြသည်မဟုတ်လော။တင်တို့၏ညီကိုများကိုသာတင်တို့နှုတ်ဆက်ကြလျင်တင်တို့သည်အခြားသူများထက်မြည်သည့်ထူးခြားချက်ကိုပြုသည်နည်း။လူမျိုးခြားတို့ပင်လျင်ထို့နည်းတူပြုကြသည်မဟုတ်တလော။ထို့ကြောင့်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဖသည်ကောင်းမွန်ပြည့်စုံတော်မူသည်နည်းတူတင်တို့သည်လည်းကောင်းမွန်ပြည့်စုံခြင်းရှိကြလော။ဟု မိန်တော်မူ၏။ယေရှုသခင်၏မုန်းမြတ်သောဧဝံဂေလိတရားတော်ပေကြီး။ချလာစွာသောညီကိုမောင်နှမပေါင်းတို့ဒီကနေ့အသက်ပေးနှုတ်ကပတ်တော်အနေနဲ့ပထမကျမ်းမှာဖော်ပြထားတာကတော့တရားဟောရာကျမ်းခန်းကြီး26ခန်းငယ်16မှာယခုစီရင်ထုံးပွဲသမျှအတိုင်းကျင့်ရမည်ဟုသင်၏ဖျားသခင်ထာဝရဘုရားမာတော်မူသည်ဖြစ်၍စိတ်နှလုံးအကျွမ်းမဲ့ ကျင့်ဆောင်ရမည်ဆိုပြီးတော့မှဖော်ပြထားပါတယ်။ဖျားသခင်တွင်သင်ဆုံးမှလမ်းပြထားတဲ့ပြည့်ညက်တော်တွေကိုကျွန်တို့တို့လိုက်ရမယ်လို့ဒီတရားဟောရာကျမ်းမှာဖျားသခင်ကမိမိရဲ့လူမျိုးဣသရေလလူမျိုးကိုတွင်သင်ဆုံးမှတာဖြစ်ပါတယ်။ကျွန်တို့တို့တွေအားလုံးဟာလေဖျားသခင်တွင်သင်ဆုံးမှထားတဲ့စီရင်ပေးထားတဲ့ပြည့်ညက်တော်တွေကိုကျွန်တို့တို့လိုက်ကျင့်ရမှာဖြစ်တယ်။ ဒီပညာတွေကိုကျွန်တော်တို့စောင့်ရှောက်ရတဲ့အကြောင်းရင်းကတော့ကျွန်တော်တို့တွေဟာတခြားလူမျိုးတွေနဲ့မတူဘဲနဲ့ဖခင်ရဲ့သားသမီးတွေဖခင်ရဲ့လူမျိုးတွေဖြစ်တဲ့အတွက်ကြောင့်တခြားသူတွေထက်ထူးခြားပြောင်မြောက်ပြီးတဲ့နောက်ဒီလောကကြီးမှာကောင်းမှုကုသိုလ်တွေကိုပြုပြီးဒီလောကကောင်းကျိုးကိုတည်ဖို့နေတဲ့သူတွေဖြစ်ဖို့ရန်အတွက်ဖခင်ရည်ရွယ်ချက်ရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်။ကျွန်တော်တို့
shen jha chen aapshen. Chano tu piu gheere kao mu ri, piu gheere kao ne achen tiyaari chao. Piyad khen haale, amya ashe ma, chen mo khanyaare. Ati ma piu khanyaare, gong shi lawaare. Dajau mo, yong jidu chano dori aalong ha, khaya ye pinye dori go, lai na sao thay chen aapshi. Di lo ka ji ma, thawra piyad khen ye, gong no go, Tati khan chinmon jaya maap chi baare. Dilo piu mu chen chan chan a pien, chino duri aalong ha le, amyaa shi ma gong shi la me, chen te la me, chinmon chen ati ma piu chen ni, khanya me, so bide nao, takhen piya ga di ne, meen cha baare. Maadhe tri za ha, piyad khen ye di aaro di go, kao ngzong, lai na chen chan khere dwe chao. Tu ma yong ji de thawra piyad khen ha le, amyaa shi ma gong shi ten te la de lo, tu ma ha le, luri aalong ye leza ati ma piu jen go khanya baare. Daja mo chino duri aalong ha, piya ye pinyat dori go chen chen a pien, chino duri gong te inge toa mam ho pe ne. Chino duri ha le, gong shi la me, luri ye ati ma piu khanya me. Chino du a pien, chino du yong ji de thawra asin piyad khen ha le, Gongshi la maap chi paare. Dajangbo, chino duri haa, piyad kien pithaare pinyati gu,
Chosa like Chinjaya me, lo, dine, the Kempiaga ne be there now, the TB, so many rapjabare. Digine, even the Lee Jamagaro, the Kempia, ka Chinodo go, Chinjan Artopo yandre, be like de, Tinya Ubrigaro. Mimiro ye, Yandu go, Chichabo ne, Mimiro go, Nisa, Nimendo, Duri, dre, suit down Bijabo yandre, the Kempiaga, may marapjabare. ဒီပညာဟာတာမန်လူတွေအတွက်လက်ခံဖို့ခက်တယ်လို့ပြောလို့ရပါတယ်ကျွန်တော်တို့ယုံကြည်သူတော်တော်များများလေးကျန်တဲ့ကျန်စကားနဲ့ပညာတွေကိုလိုက်နာဖို့ရန်အတွက်ဆန္ဒရှိကြပါမယ်လို့ဒီရန်သူကိုချစ်ပါဆိုတဲ့စကားတစ်ခုကိုတော့ပညာတစ်ခုကိုတော့လိုက်နာဖို့ရန်အတွက်တွန်းဆုတ်နေတာကိုတွေ့ရပါတယ်ဘာကြောင့်လဲဆိုတော့ ကျွန်တော်ရဲ့ ထောက်ရှုချက်ကလေးကိုတင်ပေးတဲ့အခါမှာကျွန်တော်ရဲ့ဒီထောက်ရှုချက်ကလေးကိုနှစ်သက်ပြီးမျှဝေပေးတဲ့လူဟာရှစ်ဦးပဲရှိတော့တာကိုတွေ့ရတယ်ဒီအချက်ကလေးကိုကြည့်လိုက်တယ်ဆိုလို့ရှိရင်ဒီမိမိရန်သူကိုချစ်ပါဆိုတဲ့ဒီကြံစကားတွန်တင်ချက်ကိုလက်ခံပြီးတဲ့နောက်ကြင့်ကြံဖို့ကျွန်တို့တွေတွန်းဆုတ်မှုရှိတယ်လက်ခံနိုင်မှုအားနေသေးတယ် ဒီကျမ်းချက်နဲ့ပတ်သက်ပြီးနားလည်မှုအားနေသေးတယ်ဆိုပြီးတဲ့နောက်ကျွန်တော်အနေနဲ့ခံစားတွေ့မြင်ခဲ့ရပါတယ်။ဒါလူသားအတွင်းနဲ့တွေ့မယ်ဆိုလို့ရှိရင်တော့ဒီတိုင်းပဲဖြစ်မှာပါပဲ။ဒါပေမဲ့ကျွန်တော်တို့တွေဟာဒီနေ့သခင်ဘုရားကတောင်းဆိုနေတာကငါတို့ဟာဘုရားရဲ့သားသမီးတွေဖြစ်တယ်။ဘုရားသခင်ဟာကောင်းမြတ်တယ်။ဘုရားသခင်ဟာမေတ္တာရှင်ဖြစ်တယ်။ဘုရားသခင်က ကောင်းတဲ့လူမကောင်းတဲ့လူအားလုံးပေါ်မှာမေတ္တာတရားထားတယ်။ဘုရားသခင်ကယဟန္တာတွေကိုလည်းချစ်တယ်လို့အပြစ်သားတွေကိုလည်းချစ်တယ်။အားလုံးကိုချစ်တယ်။ကျွန်တို့အားလုံးမှားရွေးတဲ့အပြစ်တွေအတွက်နောင်တရရင်လည်းသူအမြဲတမ်းခွင့်လွှတ်ပေးတယ်။ကျွန်တို့တို့သူ့ပေါ်မှာဆန့်ကျင်ဘက်ပြူပြီးတဲ့နောက်ကြောခိုင်းနေရင်လည်းဘုရားသခင်ကကျွန်တို့တို့ကိုမေတ္တာပြနေတော်မူ။ဒါဟာဘုရားသခင်ရဲ့ကြီးမြတ်ခြင
င်ကကောင်းတဲ့လူမကောင်းတဲ့လူအားလုံးပေါ်မှာနေပူစေတယ်မိုးရွာစေတယ်အားလုံးကိုမျှတတဲ့မေတ္တာတရားနဲ့ချစ်တယ်။ကြားရဲ့သားသမီးဖြစ်တဲ့တို့တွေဟာလည်းဒီလိုပဲချစ်ကြရမယ်။ကျွန်တော်တို့ပြည့်ညတ်တော်ဆေပါရဲ့အချုပ်ဟာဖျားကိုချစ်ဖို့နဲ့လူကိုချစ်ဖို့ဖြစ်တယ်ဆိုတာကိုအကြိမ်ကြိမ်ကြားခဲ့ပြီးဖြစ်မှာပါပဲ။ချစ်တယ်ဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကိုတော့ကျွန်တော်နားလေဘူးလူတွေအချစ်ဆိုတဲ့စကားလုံးကိုတာမန်လူတွေအတိတ်ပဲဖွင့်နေတာဟာပြည့်စုံတဲ့အတိတ်ပဲမဟုတ်ဘူးမိမိကိုကျိုးကိုကြည်ပြီးတဲ့နောက်အတိတ်ပဲဖွင့်တာများတယ်ကို့အကျိုးအတွက်ဦးစားပေးပြီးတဲ့နောက်ချစ်ကြတာများတယ်ဖျားသခင်ရဲ့အချစ်ကအဲ့ဒါမျိုးမဟုတ်ဘူးဖျားသခင်ရဲ့အချစ်ကအာဂါပေအချစ်လို့ခေါ်တယ်အာဂါပေဆိုတာကစွန့်လို့အနစ်နာခံပြီးတော့ချစ်တဲ့အချစ်ဘုရားသခင်ရဲ့အချစ်ဟာအာဂါပေအချစ်ဖြစ်တယ်ဘုရားသခင်ကကျွန်တို့လူသားတွေကိုစွန့်လို့အနစ်နာခံပြီးတဲ့နောက်ချစ်ခဲ့တာဖြစ်ပါတယ်ချစ်နေတာဖြစ်ပါတယ်ထာဝရဘုရားသခင်ကကျွန်တို့လူသားတွေကိုဘလောက်တိချစ်လဲဆိုရင်မိမိရဲ့တပါးတည်းသောသားတော်ကိုဒီလောကမှာကျွန်တို့ရဲ့အဖြစ်တွေအတွက်ဒုက္ခခံအသေးခံဖို့ဆီလွတ်ပေးတဲ့အထိကျွန်တို့ကိုချစ်တယ်သခင်ခွတ်တော်ကလည်းကျွန်ုပ်တို့ကိုဘလောက်ထိချစ်တယ်လဲလောကရင်ပေါ်မှာဒုက္ခခံခြင်းအသေးခံခြင်းအပြင်ကျွန်ုပ်တို့ရဲ့အတွက်သူ့ရဲ့အသက်ကိုပေးပြီးတဲ့နောက်ချစ်ခဲ့တယ်ဆိုတာကိုကျွန်ုပ်တို့တွေအားလုံးရဲ့အသိပဲဖြစ်တယ်အခုလိုဝါရင်းအချိန်ကာလမှာဖျားသခင်ရဲ့အချစ်ကိုပြန်လဲထောက်ရှုနိုင်ဖို့ရန်အတွက်သခင်ခွတ်တော်ငါတို့အတွက်ဘလောက်ထိပိဆက်လေပိဆက်ခဲ့တယ်ဆိုတာကိုနားလည်ဖို့အတွက်သခင်ခွတ်တော်ရဲ့ဒုက္ခကားတိုင်းလမ်းကိုကားလှည့်ခြင်းအပြင်တောက်ကြနေမှာကျွန်တို့အမြဲတမ်း
จินป้าบีเปลี่ยนเลยเท่าสุดจ่าเลยแต่เข็งขุดดอกงาโรยเอ็บจิตตัวอเมียจีขังเกเรปีใส่เกเรส่งโลอันนี้น่าขังเกเรแต่หาสิมันเนี่ยเชื่อเปียบจิตเลยพี่อาทิเข็งก้าจินโอโตโกดิโลส่งโลอันนี้น่าขังมีจิตโลจินโอโตรีอาลงฮาเลอาเชนจีเปลี่ยนชิดจ่ายามีแต่เข็งขุดดอกก้าเชียวฮันจะมาปลุกโยธาเลยสระงาดีเต็นโอโกจิตตินิดู เต็นโนเลอเชนจินชิจาโลสุบิเรนาตงเต็นโซมาลันจาบาร์เลยแต่เกิดเสมาเนอเชฮาที่นุ่งยันเต็มวีเลยอเมียอาจูหูชิดเดกูจูโซอันนี้น่าขันจาบาร์เลยอะไรเชสเซฮาแต่กูกำลังสังเกตกูจอลวานายเนลอบาลงจูจิงกูเลจอลวานายเนโดดาจีจิงกูเลจอลวานายเน มันน่าลุ้นตัวเองดูพิชิตนี่กูเลยจอลวานายเนี่ยนิวซูจินนี่กูเลยจอลวานายมาเลยอ่ะชิกะอ่ะพี่จี้อันเนี่ยมะกามูอาลงกูจอลวานายเนี่ยด้วยจ้าจันโอโตรีอาลงฮะชิชิมีตาชิมพิอาดิคินเยตาดมีรีชิเต้ส่วนยังจันโอโตรีดูแลงกูชิจายามีกูเย่ยันดูกูร้องชิจายามีลูกตะเคียนพิอากะ ทีนี้จันโอโตรีก็ตอนเดินสมาลันพิอาปีรับพิบารีพิอาดิคินเย่ตาดมีพิจเตงารุฮาจีโลกาลูดาริเทตาเมจีโลกาลูดาริฮามิมิอจูตัวเป็นชิดเอมิมิยาลูมูตัวชิจารีงารุเย่อชิกะอารมยมฮบูปีสะปูตัวพิยามีทีนี้อามาโยสิอาชิจากะจันโอโตรีก็ยันดูโกเลชิยามี กูมาที่อันนี้แสดงดูรีดูแลสุดดาวพี่ยามสุรอกงารูที่โลกามาลูพี่โชว์หน้าบอลูจันโอโตรีขันซากงขันซายานายมาเลยมันนี่ก็จันโอโตรีจ้าหน้ายาเร่เอวังลีเจมาตะเคียนพี่อาพาพิโอทากเลยสุรอกอาจารย์ดูฮาเร่งาอัตวันเน่ไม่มีอัตตะกูส่งโชว์เนี่ยหน้าขันลูซี่อัตตะกูเปลี่ยนยาลีเมลูตะเคียนพี่อากะกระดิบปีรับเชื่อไป ที่โลกมาจันโอโตรีปีสั่นลุส่งลุอันนี้น่าขันลุด้วยจันโอโตรีส่งโชว์มาดูว่าบูน้ำบัวมาเปลี่ยนยามีที่อาทิตย์นี้ตัวมีอัตตะกูส่งในดูฮะอัตตะกูเปลี่ยนยามีมีอัตตะกูมาส่งในบูก็ยังอัตตะอจูตัวเป้จีเรส่วนอันนี้พวกกูฮะอัตตะส่งโชว์เลยไหมลูกตะเคียนขึ้นตัวจีเป็นนู้สบายเลยแต่จำบูจันโอโตรีฮะที่โลกมาปีสั่นเด็ดเด็ดพวกกูรีพี่บู พี่อาทิตย์จันโอโตรีก็เชิดโลแต่บาดูก็เลยเชิดไหนบ่ยันดูรีก็เลยเชิดมะกามูพิวเรดูรีไม่มีปอมามะกามน่าพิวเรดูรีเอ็ดเวลเลยมีตาปูปีเตเรดูรีพี่บ่กาวน์ทออมูนัยจูมูจินจันบีเรน่ามีมีรูเย่พี่อาชิอาอเมียชิมาตัดเด็กขนาดบ่กงพิวชิโมนัยบ่โจซาจาบาซูโลอาลงโก โน้สอดที่เบี้ยมีอาวุธปีไล่ไปเลยอารมณ์สงบแต่ในน้ำดอนนารุกุโรชิมพิอาทิคิขมีโรตาโรแต่ฉันเอาวิญญาณดีติโนอาการจิมิงลาปีรมุวาสีดออาเมน